ဆယ်ပါပဲဟိုဘာမှတော့ဟိုချွေးထူးထူးတော့မရှိပါအရင်တော့ကလည်းဟိုဖန်တွေကရှောက်ပြီးတော့ဆက်ရှိစွာသူတို့ကအဲ့ဒါကျွန်တော်တို့ကအသက်ကြီးမှန်းသိအောင်စကြင်ကြရလေသူတို့စလို့ရအောင်ကျွန်တော်ခွင့်ဟိုလမ်းတစ်ခုခွင့်ပေးထားတဲ့သဘောပေါ့နော်အော်ဒါကဟိုဖန်လေးအစီအစဉ်ပေးရပါတခါရသူတို့အစီအစဉ်ပေးပြီးတော့ဟိုချစ်တဲ့တွေလာပေါ့နော်အဲ့လိုလောက်ပါပဲအကြီးရောမပိုင်ဟုတ်ခလေးလှုပ်ချင်တဲ့ချိန်တော့ခလေးလှုပ်တယ်အဲ့လိုကိုထငယ်ခလေးနဲ့တွေ့လဲလူကြီးဖြစ်သွားပြီပေါ့နော်အလုံးဖွဲ့မှာဆိုရင်တော့လေထပ်ပေါ့နော်ဒီနေ့မွေးနေ့ကကျွန်တော်ခိုင်းဆိုလို့ရှိရင်မွေးနေ့မှာပဲအဲ့လိုပြိတ္တတွေနဲ့တွေ့ရရပါတခါလို့တော့ဒီနေ့ကျတော့တကယ်မွေးနေ့အစ်စ်မှာအိုမီတာစုနဲ့ပို့ချိန်ပေးဖြစ်တယ်အလူတန်းနေပို့လို့ဖြစ်တယ်အရင်နေ့ကဆိုလို့ရှိရင်ဒီလိုပဲဟိုအွန်လိုင်းနေပဲနှမ်းပြီးလှူလိုက်တာရည်များပေါ့နော်ဒီနေ့ကျတော့ရအောင်သွားတယ်ကိုရန်ကိုကြလှူရယ်ပြီးလို့ရှိရင်အဲ့လိုပထန်းနေပါပြီဖျားပေါ်တက်ပြီပထန်းနေပါပြီရွတ်တယ်ပေါ့နော်ဆိုတော့ဒီနေ့မွေးနေ့ကတော့ဟိုဖျားတရားရည်ပို့လို့ဖြစ်တယ်ဆိုတော့အမှတ်တရလေးရောဖြစ်ပါတယ်ဆိုရှင်များတော့ဖြစ်ဆိုတငယ်ချင်းနေနေဟိုကို့အခုဆိုလဲဖန်နေကဟိုပွဲစီစဉ်ပေးရဲတငယ်ချင်းတွေကကြွေးခိုင်းနေဆိုလို့ရှင်မွေးပုံမှန်မွေးနေမှာဆိုလို့ရှင်အပြင်နေသွားသိရမလားအဲ့လိုမျိုးဆိုတော့လေဒီနေ့ကျတော့အဲ့ဒီမွေးနေရက်အစ်စ်မှာပေါ့နော်အပျော်ပါကိစ္စကြီးဘာမှမလုပ်ဖက်နဲ့တကယ်ဟိုမနဲ့ကိုဖုန်ကြီးတောင်နေခင်းကိုဖရာအဲ့လိုမျိုးပဲဖြစ်သွားတော့ဟိုတမျိုးလေးတော့ကြည်နူးရပါပေါ့နော်စိတ်ထဲမှာလေအခုတို့လေးလုတ်ဖြစ်တဲ့ဆိုတော့ကြည်နူးရပါရဲ့ဟုတ်အဲများပါညတော့ညလို့ထင်တာပဲเดี๋ยวเนเน่ซ้อนี่เตยဒီมาจ้ะတော့တနိုင်ချင်းနနိုင်လောက်မှရောက်ကြတယ်ဆိုတော့အကွက်เนเน่ซ้อนี่เตยဆိုတော့ဟုတ်ဟုတ်ဆောင်းကြည့်အောင်ပါဘောဟုတ်ပါရေးရေးရေးထူဟုတ်တယ်30ပါထိပ်ပြီးပြောင်းပါပါဘီအောင်ကောင်းကြောင်းเทพี่เปียงเมนูနေစေပါပဲဟိုဘာမှတော့ဟိုချွေးထူးထူးတော့မရှိပါအရင်တော့ကလည်းဟိုဖန်တွေကရှောက်ပြီးတော့ဆက်ရှိစွာသူတို့ကအဲ့ဒါကျွန်တော်တို့ကအသက်ကြီးမှန်းသိအောင်စကြင်ကြရလေသူတို့စလို့ရအောင်ကျွန်တော်ခွင့်ဟိုလမ်းတစ်ခုဖွင့်ပေးထားတဲ့သဘောပေါ့နော်အဲ့လိုကိုကိုကိုခလေးပါခလေးပါပြောသူတို့ကအရန်စကြအဲ့တော့သူတို့ပြေးမှဆိုကျွန်တော်ကဖွင့်ပေးထားတဲ့သဘောပါပဲအမှန်တော့ဟိုအသက်ကြီးရယ်ဆိုပြီးတော့လဲစိတ်ထဲမှာအဲ့လိုချွေးထူးထူးတော့မဖြစ်ပါဘူးဒီခေတ်မှာဆိုကျွန်တော်ကအပြင်သွားတောင်မှအဲ့လိုကိုကြီးမန်းတောင်သိအောင်တသက်ပြောသေးရပါတော့။ဘာလို့ဆိုအချို့ကြတော့လေလေခလေးလေးထင်ပြောလေနည်းနည်းရိုးမသေးလောက်လို့ရှင်လေ။ငါနှစ်ထပ်အသက်ကြီးရဲ့နော်ဆိုပုံစံမျိုးဖြစ်အောင်နည်းနည်းရိုးရိုးသေးသေးဆက်ဆောင်လို့တောင်ငါအသက်ကြီးနေကြောင်လိုက်ပြောနေကြတယ်လုပ်ငန်းခွင်နဲ့ရောက်လာတဲ့ဟိုမွေးနေ့ရေမို့လို့လားမသိဘူးမပိလက်စိတ်မစိုးကြပါကျွန်တော်မွေးနေ့လဲသူတို့လက်ဒီတိုင်းလှစားကြပဲလေအဲ့လိုဆိုကိုလည်းဒီတိုင်းနဲ့သွားစားကြပါဘောအဓိကတော့အဲ့နေ့မှာအတူတူစားရတဲ့အချိန်ဖြုန်းနဲ့အမှတ်တရပါတော့မွေးနေ့ကလက်ဆောင်သိမ်းမပေးပြင်အဲ surprise နေနေကအဲ့လိုရတော့ရတယ်ဟိုတနေ့ကမွေးနေ့အစ်စ်အမှန်နေ့ရဆိုလို့ရှင်ကျွန်တော်
ကျွန်တော်လာပြီးတော့ကိတ်မို့ပို့မယ်ဆိုရဲလူတွေကတော့မှဟိုဒီရှေ့ရက်နေ့ကိုပဲပို့ပေါ့နော်ဖန်နေလောက်ပေးရပွဲရှိရဲအဲ့ကိုပဲပို့ပါလို့ပြောထားတဲ့တော့မှအဲ့နေ့မှာ cheese lava cake 3လုံးတော့အဲ့စဆိုင်နဲ့အဲ့ cheese cake ပဲ3လုံးရှားလိုက်ရတယ်အဲ့လိုဆိုอีใส่นะสอโหจันเนี่ยเซอร์ไพรส์เนี่ยเหมือนจะไม่ได้ป่ะจันน่ะไอ้เซอร์ไพรส์โจโจตีเนี่ยนี่ไก่หมูไอ้หงปู่เลยตังเงินจีนนี่ลาอ่ะแล้วโหพ่อนี่จังไลฟ์ไปบาร์มีพี่ตังเงินจีน2รอบชื่อไอ้ตรุ่ยซีซั่นน่ะป่ะเนาะไอ้โกไก่ดิไปยาไปหุคลีลุ้งขึ้นในเฉยเนาะคลีลุ้งเด้ไอ้โกถ้าไงคลีเนี่ยตื่นแล้วลูจีผิดตัวไปป่ะเนาะอลอกขึ้นมาส่วนเนาะเลยลูจีลุ้งเราเนยาป่ะเนาะโหอัตจีลาลุ้งเราหมดอีเนี่ยก็เลยโหอนุปัญญาโลกสรุปโหอณีสาอเปาะสู่กองหน้าซินๆจริงๆเลยเนี่ยเนยาเลยสรุปเลยสรุปอายายတော့เลยไม่เปียงเลยป่าวพี่แล้วอะคือตะโลอ่ะพยาเตียเลยเนเนปูลุ้งขึ้นเนี่ยสรุปจุ๊ฉิ่งตันโนจั่วตั๋วอ่ะบ่ต้องเสียจี้บ่หมอจุ๊ฉิ่งตันโนจั่วตั๋วพี่แล้วอะกูพยาเตียบักกูอายุปูพี่แล้วอะหลูยอมอะเลย18บ่ไปAlo chida. Baby, ¿qué es eso? ¿Cómo se llama? ¿Qué es eso?